ဘုရားရှင်ကိုယ်တော်ကြီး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 ကို
တရားနာနေတဲ့အချိန်မှာတရားအာယုံပေါ်မှာမိမိစိတ်ကလေးစိတ်နဲ့ရည်ရည်ဆိုရင်အဲဒီပုဂ္ဂိုလ်ရဲ့သံတမစဉ်းရဲနေမှာချမ်းသာနေမှာနာသင်ချမ်းသာစိတ်စဉ်မှလူတွေချမ်းသာနေတယ်အဲတော့ပြည့်စုံပေါ်များအားထုတ်တဲ့ကံမှာကိုဘုန်းကြီးတို့မေးစရာပြောစရာရှိပါအာစင်တရားရဲ့ကုတော်ဒီလိုတရားထုတ်ပါသင်္မာနကြောင့်ဝေဒနာတွေစလုံးလို့ပြောကြရရှိပါတယ်။ဒါမြင်တယ်လို့အဲဒီမှာစိတ်ကြည်ကြည်မှုတမာရင်းကြီးဖြစ်နေပြီ။အာယုမစိတ်ကြီးနေနေပြီ။ထိုင်ပြီးတော့ပဲရှင်မရှင်မရက်ပြီးတော့ပဲရှင်မရှင်မဈဉ္ဉံတော်ခြင်းရှင်မရှင်မ။ဒီနေ့နှစ်သက်တဲ့ဣရိယာပုနဲ့ရှင်မရှင်မတဲ့အာယုပေါ်မှာသူ့စိတ်ကြီးစွန့်နေစွာကပ်ပြီးနေပြီဆိုတဲ့အချိန်မှာဆန်းလာမလား၊ဆင်းရဲမလား။ကျင့်နေခြင်းမှလည်းဆန်းလာတယ်။ကျင့်ကြအားထုတ်ပြီးလို့ယောဂအဆက်ပြည့်ပြီးသိပြီးတော့ဝိပဿနာဉာဏ်ဉာဏ်ပြည့်စုံလို့ဟုတ်ကဲ့ပဋ္ဌာပ္ပုလောကပူဇော်တော့ရပြီဆိုရင်တော့မချမ်းသာဘူးလားသိစိုးပြီးလောကပေါ်ချမ်းသာတယ်ဒါကြောင့်မို့နာခြင်းမှလည်းချမ်းသာတယ်ကျင့်ကြခြင်းမှလည်းချမ်းသာတယ်ကျင့်ကြအားထုတ်ပြီးတဲ့အတွက်ကပြီးတဲ့အခါမှလည်းချမ်းသာတယ်အဲဒီဂုဏ်ရင်းနဲ့ဒီလိုအားထုတ်ရတဲ့တရားပြည့်စုံတယ်ဒါနဲ့လို့ဆိုတော့သံဃိတိကဒီတရားကိုအားထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာဟိုနောက်နောက်ဘဝကျမှဆန်းလာမှာမဟုတ်ဘူးအခုရတော့အားထုတ်နေခြင်းမှာအာယုမစိတ်ကြီးငြင်းနေပြီဆိုတဲ့အချိန်မှာတခြားစိတ်ကြားစိတ်ဝင်နိုင်ရလားတခြားစိတ်ကြားစိတ်မကောင်းစိတ်တွေဘာမှမဝင်လာတော့ဘူးဒီဝရဏတရားကြီးလည်းကျင်းနေနောက်ပြီးတော့ကမ္မဝိတ္တဇံပါဏဝိတ္တစတဲ့ဝိတ္တတွေလည်းကျင်းနေဒါနဲ့လို့ဆိုတော့သောတာပန်ဘုရားဆရာရှိနေတာအနည်းသေးသေးလေးပဲရှင်းနေပြီ။အာယုမတ်စိတ်လေးရဲ့ဆင်းရဲသွားမတ်စိတ်လေးနဲ့ဒီမှာအာယုလေးနဲ့မတ်စိတ်လေးနဲ့ဒါလည်းရှိနေပြီဆိုရင်အဲ့ဒီရှင်းမှန်နေတဲ့အချိန်မှာတော့မချမ်းသာဘူးလား။တန်တဲ့ကြီးကမျက်မှောက်ကိုယ်တိုင်သိနေနိုင်တဲ့တရားဒီချမ်းသာကိုကိုယ်တိုင်သိနေနောက်ပြီးတော့ဒီယောဂရဟန္တာတရားဒီအစ်စ်ပြတရားတွေကိုခုရှုနေတဲ့အချိန်ကြီးမှာရောကိုယ်တိုင်မသိနိုင်ဘူးလားအဲဒီလိုသံဝေဒိကခုံနေနေပြီဆိုရင်သာကံဒီကမိမိအားထုတ်နေတဲ့တရားတွေမိအားထုတ်နေနေညအားထုတ်နေညအချင်းမရီချက်ချင်းနဲ့ရင်အကျိုးပေးနိုင်တဲ့တရားချက်ချင်းအားထုတ်နေတဲ့အချိန်မှာမိမိရဲ့အပူတော့ကရင်ပရိဒီဝါအကုန်လုံးမလုံလောက်နိုင်ဘူးလားဒီလိုပါကုသပြင်များပြီပေါ့တယောက်တည်းနေရတာမဟုတ်ဘူးအများနဲ့နေရတာဖြစ်တဲ့အတွက်ကြောင့်မိသားစုမှာသားစီရင်သားဘူးမပူဘူးလားသမီးရှိတဲ့ပုဂ္ဂိုလ်ကသမီးဆိုရင်မပူပါဘူးလားပြည့်စည်ရှိတဲ့ပုဂ္ဂိုလ်ကပြည့်စည်တဲ့မပူပါဘူးလားဓာတ်ဥပုံတင်ရှိတဲ့ပုဂ္ဂိုလ်ကမိမိဓာတ်ဥပုံတင်တော့မပူပါဘူးလားအခုဟောဒီတရားလေးကိုအားထုတ်ပြီလက်တွေ့အားထုတ်ပြီမြတ်စွာဘုရားရှင်ဟောကြားထားတဲ့ဒီပဋိပန္နတရားလေးကိုကိုယ်တိုင်အားထုတ်ပြီအဲဒီမှာအားထုတ်နေရင်အခုအားထုတ်ရင်အခုကိုယ်ပဲသင်ရည်နေပြီးတော့ဖြန်းလာနေတယ်ဒီအခုဒီတော့ကဘာမှမဝင်တော့ဘူးလေဖြန်းလာနေတယ်ဒါကြောင့်မို့အတ္တကိကအချိန်မခံဘူးလေချက်ချင်းလည်းနေကြိုးပေးနိုင်တယ်ဘုရားကျင်းရောတော့ကလည်းရှင်ရင်းသွားမယ်ပြည်ဒီဝါရှင်ရင်းသွားမယ်ကိုရှင်ရဲ့စိတ်ရှင်ရဲ့အားလုံးရှင်ရင်းသွားတယ်ခင်ဗျာအဲ့ဒီလိုတရားတော်ကိုဂုဏ်ကြီးဒီဂုဏ်လေးပေါ်မှာယုံကြည်တာကိုဘာလို့ခေါ်လဲတရားအဲ့ဒီတော့ဘုရားပြည့်စုံနောက်ပြီးတော့မိမိတို့ကိုယ်ပွဲသိက္ခာနေတဲ့သံဃာတော်ရှင်ရဲ့ဒီသံဃာတော်ရှင်ရဲ့တရားသုပရိသန္နာသောတာပင်ညာသောတာပင်ညာမောဟပင်ညာဖြစ်တဲ့သီလသမာဓိပင်ညာသီချင်းတရားကိုရှင်းပြကြတယ်။သီလရှင်းနေရှင်းနေကြတယ်သမာဓိရှင်းနေရှင်းနေကြတယ်ပင်ညာရှင်းနေရှင်းနေကြတယ်။ဒါရင်လို့သီလသမာဓိပင်ညာရှင်းကောင်းအင့်မှန်တွေကိုရှင်းပြပေါ်ညာအားထုတ်နေတဲ့သံဃာတော်ရှင်တဲ့ဒီပြင်းလို့ဒီသံဃာတော်ရဲ့ကိုယ်တော်ကိုလည်းမယုံကြည်ရဘူးလား။အဲလိုယုံကြည်နေတာကိုတရားလို့ခေါ်တာ။အဲ့ဒီသရတရားနဲ့တရားအားထုတ်တဲ့ပုဂ္ဂိုလ်မှာပြည့်စုံဖို့မလိုဘူးလား။ဉာဏ်ပြည့်စုံရမယ်အရေးချင်းတစ်ချက်ပဲတရားအားထုတ်ရမယ်ပုဂ္ဂိုလ်။တရားအားထုတ်တော့လေဆိုရင်ဒီရဏ၃ပါးပေါ်မှာယုံကြည်စိတ်ရှိဖို့ဆိုရင်တော့
ဟိုမှဒီပုဂ္ဂိုလ်ကသမာဓိပညာရဖြစ်ဖို့ခက်ခဲတယ်။ဒါကြောင့်အဲ့ဒီယုံကြည်မှုဆိုတဲ့ကရဏတရား။နံပါတ်၁ပြည့်စုံတဲ့အရေးချင်းနဲ့ကမ္ဘာ။နောက်တစ်ခါနံပါတ်၂ကရဏတရားနဲ့ပြည့်စုံပြီ။ကရဏတရားပြည့်စုံမှယုံကြည်မှုဤအကောင်းမှကျူဇာအားထုတ်မှုဆိုတဲ့ဝိရိယကလည်းအကောင်းပါလေ။အဲဒီလိုကျွမ်းသာအားထုတ်မှုဝိရိယအားကောင်းမှရှိမှနိုင်လို့ဆိုတဲ့တရားကောင်းပါလေအဆင့်ဆင့်နဲ့ဒါကြောင့်ခုတရားတရားတွေတော့အားကောင်းပြီပြည့်စုံပြီတရားတရားပြည့်စုံတဲ့အရေးချင်းတဲ့နံပါတ်၁ရေးချင်းတဲ့ပြည့်စုံပြီတရားထုတ်မှုပုဂ္ဂိုလ်နံပါတ်၂ဉာဏ်မာကြီးကောင်းဖို့ဆိုရင်အပါပါတော်ဟောဒီတရားအားထုတ်တဲ့ပုဂ္ဂိုလ်ကမဉာဏ်မာဘူးဆိုရင်တရားတရားတွေဘလောက်ကျင်းအားကောင်းအားကောင်းအဲ့ဒီပုဂ္ဂိုလ်တရားကိုကြိုကြိုစားစားအားထုတ်နိုင်ပါမလားကဲတရားကိုကြိုကြိုစားစားအားမထုတ်နိုင်ဘူးဆိုရင်ဆိုရဲကသမာဓိရောပြပါဦးမလားသမာဓိမှမရလို့ချင်းရုပ်နာဖြစ်ဖြစ်ပြင်းနေတဲ့ဝိပဿနာဉာဏ်ရောသိနိုင်ပါမလားကဲဒီတော့မေတ္တာပူဇော၄ပါးဆိုတာရနိုင်ပါဦးမလားကဲဒီတော့နံပါတ်၄ဒီကျင့်ပြည့်စုံပါလို့ဒီရှင်ကကျမ်းမာရေးကောင်းမှုဆိုရင်ဒီရှင်နဲ့ပြည့်စုံဖို့မလိုဘူးလားဒီကျမ်းအားထုတ်တဲ့ပုဂ္ဂိုလ်ကကျမ်းမာရေးစိတ်ကြီးတယ်ဒါကြောင့်မို့ဘုန်းကြီးတို့လက်ဆောင်တဲ့ဌာနမှာကျမ်းမာရေးပြည့်စုံမလားဆိုတော့ဘယ်မှာမေးရပါနောက်သရတရားနဲ့ပြည့်စုံပြီကျမ်းမာရေးနဲ့လည်းပြည့်စုံပြီအဲ့ဒီဒီရှင်နဲ့ရှင်နဲ့ပြည့်စုံပြီဒီပုဂ္ဂိုလ်ဒါပေမဲ့အတ္တတော်ဟောဒီအမာယာဝိစိတ်ကမဖြောင့်မတ်ဘူးဆိုရင်ရောဒီပုဂ္ဂိုလ်တရားရပါဦးမလားဆရာသမားညွှန်ကြားတဲ့အချိန်မလိုက်ရမဖြစ်တော့ဘူးအဲဒီမှာဆရာသမားညွှန်ကြားတဲ့အချိန်လိုက်လာကျင့်သုံးမှုမရှိဘူးအဲဒီကျင့်သုံးမှုမရှိဘဲနဲ့မိမိပုံကိုယ်ပဲအကျိုးနဲ့ပုဂ္ဂိုလ်ကိုချင်းကြည့်သိခြင်းနဲ့မိမိကိုယ်မှာအရှင်ကြီးနေခြင်းနဲ့ဆရာမိမိကိုယ်တရားပြသပေးနေတဲ့ဆရာသမားအရှင်ကြီးနေခြင်းနဲ့အဲလိုသင်္ချေအရှင်ကြီးနေခြင်းနဲ့အတွက်ကြောင့်မိမိမှာမရှိတဲ့ဂုဏ်တွေကိုလည်းသုတ်ပေါ်သုတ်ပေါ်ပြောတယ်အဲလိုမရှိတဲ့ဂုဏ်တွေကိုသုတ်ပေါ်ပြောပြီးဒီမှာဒီဆရာတော်ကြီးနဲ့ဒီမှာတရားဟိုဘလောက်ဘယ်နှကြိမ်ဘယ်နှနှစ်ဟောဒီနေရာမှာတရားသခန်းကြီးအစီအမောင်းဘလောက်ဝင်ထားတာတရားသခန်းကြီး900သခန်းကြီး900သခန်းကြီးမိမိကိုသင်ကြည့်လာဒါလို့မိမိကိုသင်ကြည့်လာမိမိတရားသဘောကြီးတရားအသိဉာဏ်ကြီးတွေမဖြစ်ပါဘဲနဲ့ဒီတရားကြီးရှင်းနေပြီပြည့်နေပြီလို့မိမိပြောဆိုနေပြီဆိုရင်စိတ်ဓာတ်ဖြောင့်မတ်တာလားသောက်ပြရလားအဲ့လိုစိတ်ကမဖြောင့်မတ်တဲ့ပုဂ္ဂိုလ်တရားကိုသမထဆရာကပြုပြင်ပေးလို့မလွယ်ဘူးအဲ့လိုပြုပြင်ပေးလို့မလွယ်တဲ့အတွက်ဒီပုဂ္ဂိုလ်မပြုပြင်တဲ့အတွက်သမထဆရာရဲ့လေးလေးရှုမှုခံရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တရားလမ်းကြောင်းတည့်ပါမလားတရားလမ်းကြောင်းမတည့်တော့ဘူးဆိုရင်သူဟာဘလို့ဆဲလုပ်တယ်ပြောပြောဒီပုဂ္ဂိုလ်တရားတွေ့နိုင်ပါဦးမလားဒီလိုတော့တကယ်တရားအားထုတ်တဲ့ပုဂ္ဂိုလ်ဟာနတ်တော်ဖြစ်တယ်။စိတ်ဓာတ်ဆောင်မှမှုဆိုတဲ့အရေးချင်းပြည့်စုံဖို့ရောမလိုအပ်ဘူးလား။တချို့ကတရားတွေသူတို့ကဘယ်မှာအားထုတ်ကြရင်ဘယ်ဝေဒသအားထုတ်ကြလားဆိုတာပါလိမ့်တယ်။ဘယ်ဝေဒသပြီးအားထုတ်ကြဟုတ်ပါရဲ့။ဒီနေ့လုံးနေမှာတခါရဲ့ဆေးရဲ့တခါလေးတစ်ချိန်ဝင်။ဒီနေ့လုံးနေမှာဟိုပြင်းရတရားတခါလေး၊ငါးရက်တခါလေးဝင်။ကျွန်တော်ကိုအားထုတ်ပြရဘူးဘယ်နှစ်ဘယ်နှစ်သားအရွယ်ကဘယ်နှစ်အရွယ်ကစပြီးတရားကိုအားထုတ်တာဆိုတာရှိသေးတယ်။ဘာဖြစ်ကမရှိပါဘူးဆိုတာတချို့ပုဂ္ဂိုလ်ကဒီလိုအားထုတ်ဒီလိုလုပ်ရမယ်စကားမပြောနဲ့ဒီမှာဟိတာကစကားမပြောရဘူးဆိုရင်ဟိုဖြစ်ကမရှိပါဘူးပြီးသေးပါပဲအောင်မင်းပြီးသေးပါပဲတချို့ကပြီးသေးပါပဲဆိုတာရှိသေးတယ်။ဒါကမှဖြစ်ကမရှိပါဘူးဆိုတာရှိသေးတယ်တကယ်တရားအလုပ်အားထုတ်မယ်ဆိုရင်ပဓာပြောခြင်းဟာတရားကိုအနှောက်အယှက်မဖြစ်ဘူးလားရတ္တဗျာကယောဂီပုဂ္ဂိုလ်ကြီးပြောခြင်းပြောတတ်တဲ့စကားခင်မျိုးမြတ်စွာဘုရားပြောတာအဲ့ဒီသင်္ခူထဲမှာတရားနဲ့စက်တဲ့စကားကပြောတာဘာနဲ့စက်တဲ့စကား
ဟုတ်သီလနဲ့စတဲ့စကားတမာရီနဲ့စတဲ့စကားပညာနဲ့စတဲ့စကားမိမိတို့ဒီမှာအပေါင်းအပေါ်နဲ့ရှင်းကွာနေခြင်းနဲ့စတဲ့စကားရတနဲ့ရောင်နေခြင်းနဲ့ရှင်းနေစတဲ့စကားသိဉာဏ်ရနေရာကိုနေထိုင်ခြင်းနဲ့စတဲ့စကားစသည်ဖြင့်အဲဒီလိုပညာနဲ့စတဲ့စကားမျိုးကိုသာပြောရတာအခြားအခြားကျောတန်းရတကအင်းတကသိုးတကကြောင်တကနိုင်ငံရေးတကစသဖြင့်ဒါရင်ပြောရမလားမပြောပါဘူးလားအဲလိုတကကိုပြောနေပြီဆိုရင်တရားမှာအနောက်ကျင်မဖြစ်ဘူးလားပြောနေခြင်းမှာရောတရားရှုမှတ်ခြင်းရှိသေးလားအဲလိုပြောနေခြင်းမှာလည်းတရားအမှတ်ကြီးဖြစ်သွားပြီပြောပြီးတဲ့အချိန်မှာတရားအထုတ်တော့ရောပြောပြီးတဲ့တကကိုပြန်စဉ်းစားနေတဲ့အချိန်တရားမှတ်ခြင်းရှိသေးလားမညာလေးရဲ့သမာဓိလေးမရဆက်ဆက်ပြီးတော့မရတော့ဘူးရှိသေးတာသမာဓိကြီးတယ်တခါတော့ချက်ကုန်ဖို့ဖြစ်ကုန်မိမိတို့ပြောဆိုနေတဲ့သကားတန်ကြောင့်ဒီကစားထုတ်နေတဲ့ပုဂ္ဂိုလ်မှာတော့တရားအနှောက်အယှက်ရောမဖြစ်သေးတာရှိနေတာဒါကြောင့်တရားလို့ကိုယ်တကယ်လို့လုပ်တော့မယ်ဆိုရင်သကားပြောမှုကိုဘယ်လိုလဲရှားရမယ်မိမိအကြောင်းဆုံးမရှိသေးဘာမှမပြောရင်ကြောင်သူရှိရင်တော့မလုပ်ရမယ်ပြောနိုင်တယ်ပြောရမယ်လုံးဝပါဇာတိပိတ်ပြီးဆက်နဲ့ချက်ခွာရမှာမဟုတ်ဘူးလုံးဝပါဇာတိပိတ်ပြီးတော့စိတ်နဲ့ကတ်နိုင်ရမှာမဟုတ်ဘူးရသော်ဘုရားရှင်ကိုလိုမြတ်ကြီးကိုတော်တိုင်းလည်းဒီဝစီပိတ်ပြီးတော့လုံးဝစကားမပြောဘူးဆိုတာကိုမြတ်စွာဘုရားသိရတော်မူတယ်ဖြစ်တည်တော်မူတယ်ဆင်ခြားတော်မူတယ်အဲဒီစကားကိုအကြောင်းဆုံးသိရင်ဘာလုပ်ရမလဲ။ရှောင်မပြော။အကြောင်းဆုံးသိတာသိရင်ဘာလုပ်မလဲ။ပြောပြီးလိုရင်တို့လိုပဲပြောမယ်။ဒါ။အဲတော့ယောဂီပုဂ္ဂိုလ်ဟာကိုယ်မှာအဲဒီလိုသံဃာပြောမှုကြီးရှောင်ပြီးတော့ကိုယ်တရားကိုယ်တာကိုယ်အာရုံစိုက်ပြီးတော့မှဆိုပါ။အဲဒီအားထုတ်တဲ့ခံမှလည်းကိုယ်တွေ့လာတာကိုယ်ကြည့်လာတာကိုယ်မြင်လာတာကိုယ်ကအမှန်တန်ကျင်ရာဆောက်တာ။အဲတော့ကိုယ်ရအားထုတ်လို့ဝေဒနာတွေကိုတွေ့နေပြီဆိုရင်လေတရားဆောက်တဲ့အခါပါဘူးသလိုပြောရမယ်။ဝေဒနာတွေတပြီးတော့မှတော့ခံစားနေရတယ်ခင်ဗျာ။ရှိမှလို့မရဘူး။ဒါအမှန်တန်ပြောတာလားအမှားပြောတာ။တပြီးတော့ဗျာကုတရားအားထုတ်တယ်။အိမ်မှနေတော့တော့တပြီးတော့ဒီနေ့ကိုနေ့စဉ်တစ်ချိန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 ်အားထုတ်ပါအားထုတ်လို့လည်းဖြစ်ပါဒါနဲ့အခုဒီရိက္ခာရောက်လာမှတပိတော်စိတ်ကြီးစူကြီးလို့မရဘူးဗျာတပိတော်စိတ်ကြီးဆန့်လိုက်တာလို့တကယ်စိတ်ကြီးဆန့်နေရင်လည်းဆန့်နေတဲ့အတိုင်းပဲမပြောရဘူးလားအဲ့ဒါသုံးမှတ်တာလားကောက်ပြရသုံးမှတ်တာအဲ့ဒီအရောတချို့ကမိမိစိတ်ကြီးထွက်နေတယ်ဆိုရင်ဟာဆရာသမားကတခါလေတရားကြီးမတက်ဘူးတရားကြီးဆန့်တယ်လို့ပြန်မှဆိုလို့ဒါကိုကြွယ်ဝက်တာစိတ်ကြီးထွက်လာဆိုမထွက်ပါဘူးမထပ်ပါဘူးလေ။ဆောင်းတဲ့ပင်သားလေးတစ်ချက်မှလည်းမမှတ်လိုက်ရအောင်။စိတ်ကမထပ်ပါဘူးလို့ပြော။ဒါစိတ်ကရှောင်းမှတ်တာလားကောက်ပြေတာလား။ကောက်ပြေတာ။ဘုဘုသက်ကျင်းမထက်ဘူးသမာဓိကြီးရတယ်လို့ထင်ကြီးနေကြတာ။ဒါပေမဲ့မိမိကိုထင်ကြီးနေခြင်းနဲ့စိတ်ကကောက်ပြေတဲ့စိတ်ကြီး။ဘာရတာပြရမရှိတဲ့ဂုံလေးကိုရှိလို့ပြီးပြောတာ။မိမိကိုထင်ကြီးနေခြင်းလားလို့အဲ့ဟာကိုကုတရားအထုတ်တဲ့အချိန်မှာထောင်ရမှလားရှောင်ရမှလားဒီအဲ့ဒီတရားအထုတ်ပြီးတကယ်ကိုတရားအထုတ်မဲ့ပုဂ္ဂိုလ်ဟာအဲ့ဒီလိုစိတ်ထားဖြောင့်မတ်ခြင်းဆိုတဲ့အရင်ရှင်ပြည့်စုံဖို့ရောမလိုပါဘူးလားနံပါတ်3အရင်ရှင်အားသာဒါရောဒီတရားအထုတ်မဲ့ပုဂ္ဂိုလ်ဒီမှာပြည့်စုံမယ့်အရင်ရှင်ကြီးတော့ဘုန်းကြီးပြောတာအရင်ရှင်ဘယ်လိုမျိုးလဲလဲငါးမျိုးအခု၃မျိုးရှိသွားပြီနံပါတ်၈ဖြစ်သွားမယ်ရေရှင်းကသရတရားနံပါတ်၈ဖြစ်သွားမယ်ရေရှင်းကကျမ်းပါရေနံပါတ်၃ဖြစ်သွားမယ်ရေရှင်းကဒီစိတ်နဲ့စိတ်ကဆောင်းလာရမယ်နောက်နံပါတ်၄ဖြစ်သွားမယ်ရေရှင်းကဆရာအားထုတ်တဲ့ပုဂ္ဂိုလ်ဟာသရတရားဝိရောဟောတိသရတရားဝိရောဟောတိဆိုတာကဘုန်းကြီးတို့ကျေတမြေကြီးကျူသာအာထုတ်ဆိုတဲ့ဝိညာဉ်ရှိရမယ်။ဗရာတရားယုံကြည်မှုနဲ့ပြည့်စုံပြီ။သမဏေကျမ်းမာရင်းနဲ့ပြည့်စုံပြီ။နံပါတ်၃ရည်ရှိဖြစ်တဲ့စိတ်ဓာတ်နဲ့ရှောင်မှတ်ပြီ။
အဲ့ဒီပုဂ္ဂိုလ်တရားရိပ်ကဝင်လာပြီးတော့တရားရိပ်ကဝင်လာပြီးအဆောင်ရောက်လာတဲ့ဖြစ်တဲ့ပြင်းနဲ့စိတ်ရည်ပြီးဝိညာဉ်မရှိဘူးမကြိုးစားဘူးကဲဒီပုဂ္ဂိုလ်တရားရမလားကဲတရားလိုခြင်းလေဆိုရင်ဒီမှာသတိထားဝိညာဉ်စိုက်လို့ဆိုရင်ဘာရကဝိညာဉ်ရှိဖို့မလိုအပ်ဘူးလားဒီဝိညာဉ်ကလိုအပ်ပါတော်ဝိညာဉ်ဟာဘုရားရောဂီများမှာတရားအားထုတ်တဲ့နေရာမှာလည်းမဟုတ်ပါဘူး။ဒီမှာဆရာတဲ့နေရာမှာလည်းဝိညာဉ်မလိုအပ်ဘူးလား။ဒီမှာဆရာတဲ့နေရာမှာလည်းဝိညာဉ်မလိုအပ်ဘူးလား။ဝိညာဉ်ရှိတဲ့ပုဂ္ဂိုလ်မှာဖြစ်တာ။ဝိညာဉ်မရှိဘဲနဲ့ဘယ်ရာမှမတိုးတဲ့ပုဂ္ဂိုလ်တွေရောဂီများ။ဝိညာဉ်ရှိလား။အခုဘုန်းကြီးတို့ဒီမှာတရားအားထုတ်တဲ့အခါမှာပညာသင်ကြားတာလေးနဲ့ဘုန်းကြီးကပြန်ထားနေဒီပညာသင်ကြားတဲ့ပုဂ္ဂိုလ်ကြီးကျော်ရင်ချက်တယ်ဆိုတဲ့ကလေးမျိုးကိုနေလာစီတယ်။အဲဒီအမတန်ကျော်နဲ့ချက်တဲ့ကလေးမျိုးကအကြောင်းကျောင်းသားလေးကအကြောင်းမှလေးတဲ့စာသင်ခန်းမှာကြတော့လေစာကိုအာရုံစိုက်တယ်။အဲဒီစာသင်ခန်းကပြန်လို့ကျောင်းကပြန်လာလို့သင်ပြန်ရောက်တဲ့ဆံမှလေးလေသင်ရောက်တယ်ဒီစာအုပ်ကိုဖွင့်ပြီးတော့စာကိုလည်းအာရုံစိုက်တယ်အဲ့ဒီကလေးဟာပညာကြီးတော်မလားျော်မလားဟဲ့ပညာတော်တဲ့ကလေးကိုသိလာကြည့်ပါပညာတော်တဲ့ကလေးကကျောင်းမှနေတဲ့ကျောင်းစာကိုအထူးအာရုံစိုက်တယ်သင်ပြန်ရောက်လို့လည်းအိမ်မှာလွယ်အိတ်ကိုဖြစ်ပြီးတော့ဆောက်သွားတာမဟုတ်ဘူးအပေါင်းသိတဲ့အခါကျစကားပြောနေတာမဟုတ်ဘူးဖုံးဆက်နေတာမဟုတ်ဘူးသင်္ကန်းနေတာမဟုတ်ဘူးကြည်ကြီးရှိကိုထိုင်နေတာမဟုတ်ဘူးအဲ့ဒီတော်တဲ့ပုဂ္ဂိုလ်ကအင်းပြန်ရောက်တဲ့ဆံမလေးတွေစိတ်တက်ခဏလေးနားလို့နားပြီးစံလေးစောင်းစားပြရမယ်အဲ့ဒီမှာသုစာတိကံဝင်ပြီးတော့စာကိုပဲစက်အဲ့ဒီပုဂ္ဂိုလ်ကပညာကြီးမှာတော်တာအခုတရားအားထုတ်တဲ့ပုဂ္ဂိုလ်ကြီးမှာလည်းဘုန်းကြီးတို့သတိပေးကြတာဓမ္မဂျုံဘုံမှာလည်းတရားအားထုတ်ကောင်းတယ်လို့အချို့ပုဂ္ဂိုလ်ကထင်မှတ်နေကြတယ်တရားတော်အားဖြင့်ကိုယ်ကြရခိုင်နှောင်းတော့ပါတရားရှိတာဒီတရားသခန်းတွေကိုဘုန်းကြီးတို့လေ့လာကြည့်ပါ။ဘာရဲ့သခန်းမဲရှိသေး၊ခွန်ရဲ့သခန်းမဲရှိသေး၊ဆေးရဲ့သခန်းမဲရှိသေး။ဒါနဲ့သခန်းမိုးဓမ္မမိုးဒီလိုရစ်စစ်အားထုတ်နေတဲ့နေရာတွေမှာလို့ဖြစ်ဖြစ်လေ့လာကြည့်ပါ။ညာတော်အားဖြင့်ဓမ္မယုံပေါ်မှာလည်းတရားအားထုတ်ပါ။အဆောင်ပြန်ရောက်ရင်လုံးဝတရားကိုမိတ်ကြလိုက်။အဲ့ဒီပုဂ္ဂိုလ်ကြီးတရားတွေ့တတ်ပါမလား။ဘာကြောင့်လဲတတိအမှတ်တတိဆက်လို့လားမဆက်လို့လားရှုမှတ်မှုတတိမဆက်ရင်သမာဓိကလည်းအကောင်းပါလားအာမကောင်းတဲ့သမာဓိဟာဉာဏ်ရောဖြစ်ပါမလားသိတာရှိပါတတိဟာမတိုးတဲ့လို့ဆိုတာအဲ့ဒါကြောင့်ဝရိယနေလို့ဗာနေလို့ဝရိယနေလို့ဘုန်းကြီးကဒီမှာရတ္တဗျာရှင်ဘုရားမြတ်ကြီးကဝရိယနဲ့ဆက်ပြီးတော့ဌာမဝါမင်းတို့အပ္ပသောကြည့်တော့ကြိုးစားမင်းတို့ကဗရန်တရားပေါ်အောင်ကြည့်တော့ကြိုးစားကုသရာတရားချက်တန်ချက်တန်တော့ကြိုးစားဇဏပရကမမင်းတို့ရှုမှတ်တဲ့အမှတ်တရားကိုမြင်မြင်ဉာဏ်ဉာဏ်ရှုမှတ်ရမယ်ဓမ္မလုံးပေါ်မှာလည်းရှုမှတ်ပြီးတော့အဆောင်မှမရှုမှတ်ခင်လည်းရှင်းတာအဆောင်မှလည်းရှုမှတ်လို့မြင်နေရမယ်ဇဏပရကမအမေခိတ္တသူရာမိမိရှုမှတ်ရတဲ့ဇာဝဟာဓမ္မယုံမဘုရားရှိဘုရားသံနဲ့မဟုတ်ဘူးရှုမှတ်ရတဲ့ဇာဝဟာမိမိဣရိယာပုဘယ်ဣရိယာပုနဲ့ပဲဖြစ်ဖြစ်ရှုမှတ်ရတဲ့ဇာဝမရှိဘူးလားရတ္တဗျာကဘုရားရှုမှတ်တဲ့ဒီတိပ္ပံနဲ့တုတ်တာဣရိယာပုစဘာနဲ့ဟောခဲ့တာလား၄ပါးဟောခဲ့တာဒေဣရိယာဘုံနဲ့ပဲရှိရှိတရားမတွေ့နိုင်ဘူးလားဒေဣရိယာဘုံနဲ့ပဲရှိရှိတရားမရနိုင်ဘူးလားတရားရနိုင်တယ်အဲ့တော့မိမိတို့ကခံတဲ့ဣရိယာဘုံကြီးနဲ့တော့တရားရှိမှတယ်ဒါလို့ရှိကောင်းတယ်သွားတဲ့ခံမှလည်းပါရှိမှမှာမပါဆက်တဲ့ခံမှလည်းပါရှိမှမှာမပါဣရိယာဘုံမှာလည်းပါရှိမှမှာမပါသွားတဲ့တောက်တဲ့နေရာမှလည်းပါမရှိမှမှာမပါမိမိရဲ့ရှိမှရမယ့်တာဝန်ကိုမိမိသိရင်းနေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တွေ့တတ်ပါအောင်မလားဝန်ထမ်းတယောက်ကမိမိကြောင်ဝင်နေခင်းသွားပြီဆိုရင်လည်းအဲ့ဒီဝန်ထမ်းကဓာတ်ရုပ်တက်ဖို့နေနေသလားဒီအလုပ်ကမပြုတ်နိုင်ဘူးလားတကယ်
ယောဂီပုဂ္ဂိုလ်ဟာလည်းတရားအားထုတ်နေတဲ့ယောဂီပုဂ္ဂိုလ်ဟာမိမိရဲ့ကံဝင်ကရှုမှတ်နေရတဲ့အကြောင်းဆိုင်နေရင်လည်းမလုပ်နိုင်ရပါဘူး။ရက်နေရင်ရောတွားနေရင်ရောစားနေရင်ရောအိပ်နေရင်ရောအိပ်မပြောမစင်ရှုမှတ်နေတာအတန်းအာရုံလေးကျန်းလာရင်ရောကျားတဲ့အခါကျရှုမှတ်နေရမိမိရဲ့မျက်စိထဲမှာအဲအာရုံတိုက်လာတဲ့အခါငြိမ်မှုလေးဖြစ်လာရင်ရောရှုမှတ်နေရပါတယ်အဲ့ဒီရှုမှတ်နေရမယ့်ကာဝဟာဘုဒ္ဓကဝါ။ဒီယောဂီတို့ရဲ့ကာဝတကယ်တရားတို့ကိုဒုက္ခနဲ့ဆိုတဲ့ယောဂီရဲ့ကာဝ။အဲ့ဒီဝန်ကိုမိမိခြံထားနေ။ဟောငါမမိရတော့ဘူးအကျိုးဆုံးသာအထုတ်တာ။ဆင်းနေတော့ဒီနေ့တော့ငါဆောင်ပြန်ပြီးတော့ဖွင့်တော့ပြီးလာရဦးမှာပဲ။ဒါမိမိရဲ့ဝန်ကိုခြံလိုက်တာ။အဲ့ဒီပုဂ္ဂိုလ်ရဲ့တမာရီဟာပြတ်သွားတာ။တမာရီခါပြိုးသွားတာ။အဲ့လိုဓမ္မယုံမှသာရှုမှတ်ပြီးအထောင်မှမရှုမှတ်ဘူး။ထိုင်တဲ့ဣရိယာပုလေးနဲ့ရှုမှတ်ပြီးညက်တဲ့ဣရိယာပုကရှုမှတ်မှုမပါဘူး။တောင်းတဲ့ဣရိယာပုကရှုမှတ်မှုမပါဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကသမာဓိခါချိုးသွားပြီးဆက်သွား။သမာဓိပြတ်သွားပြီးရင်နောက်တစ်ချိန်ပြန်ပြီးတော့တရားကိုဝင်ပြီးတော့အားထုတ်တဲ့အခါမှာဒီသမာဓိတစ်ချိန်ကိုပြန်ပြီးတော့မထူတော့ပါဘူးလား။တကယ်လို့ယောဂီပုဂ္ဂိုလ်ဟာဒီကထိုင်နေရှုမှတ်မှုကရက်ရက်ရှုမှတ်မှုဒီအောင်ပါသွားတယ်မှတ်လေရက်ရက်ကနေကောင်းတဲ့ရှင်းလန်းတဲ့ရှင်းလန်းတဲ့ရှုမှတ်မှုဒီပါသွားတယ်အဲလိုဉာဏ်မှန်တွေးပြီးတဲ့အခါကျတော့မိမိထိုင်နေနေရာတရားအထုံးနဲ့နေရာရောက်တဲ့အခါရက်ရက်ဒီနေရာကိုရှုမှတ်တယ်နောက်ထိုင်ထားတဲ့ခါမှလည်းရှုမှတ်တယ်တရားဥစ္စာရဲ့ခါမှလည်းရှုမှတ်တယ်မိမိပြုကျင်တဲ့ခါမှလည်းရှုမှတ်တယ်အဲလိုရှုမှတ်မှုဒီတစ်ခါနဲ့ဆက်သွားလို့ဆိုရင်သမာဓိထူထောင်တရားတို့လေးလားရှုမှတ်မှုတတိယဆက်နေတဲ့အတွက်ကြောင့်တမာရီရင်းလာရောမဆက်ဘူးလား။တမာရီဒီအစဉ်တစ်ပင်တစ်တန်းနဲ့ဆက်နေတဲ့အတွက်ကြောင့်ဒီတမာရီကအားပေးမလားအားကောင်းမလား။ကြက်တော့ကြက်တော့အားထုတ်တာနဲ့တစ်ပင်တစ်တန်းနဲ့အားထုတ်တာနဲ့ဘယ်ဟာကပိုပြီးတမာရီအားကောင်းမလဲ။အစမပြတ်စိတ်အမှန်နောက်အမှန်ဆက်နေအောင်ဖြစ်တမာရီနောက်တမာရီဆက်နေအောင်အဲလိုအားထုတ်တဲ့တမာရီကပိုပြီးအားမကောင်းဘူးလား။ဒီသာကောင်းတဲ့သမာဓိဟာဉာဏ်ရည်ဟာချက်မလားတုံးမလားဒီဝိပဿနာဉာဏ်ရည်ချက်လာတာဒါကြောင့်ဘုန်းကြီးတို့ယောဂီများဝိညာဉ်စိုက်ပြီးတော့ရှုစားအားထုတ်မှုဆိုရင်ဘုန်းကြီးတို့ဒီမှာအရေးချင်းတစ်ခုပြည့်စုံဖို့ရောမလိုဘူးလားဒီအရေးချင်းမပါလို့လည်းတရားရပါမလားအဲဒီဝိညာဉ်စိုက်ပြီးရှုစားလို့အားထုတ်လေဆိုရင်အဲ့ဒီလေငြိမ်းငြိမ်းငြိမ်းနဲ့တခါရင်ဉာဏ်ကြီးနဲ့ဆင်းရဲတဲ့ရှင်းချမ်းပါကြီးကောင်းတဲ့အခြေအားထုတ်မှတရားရနိုင်တာမဟုတ်ပါဘူး။အဲ့ဒီလေကြီးငြိမ်းငြိမ်းပြီးတော့ကိုယ်လုံးမသွားဖြစ်လို့ဉာဏ်ကြီးထိုင်မှန်းနေတဲ့အချိန်မှလေဟောဒီဝိညာဉ်လေးကဥဆောင်ပြီးတော့ရှင်းတန်းရှင်းပြီးတော့ဇူသာအားထုတ်ရင်တရားမရနိုင်ဘူးတော့။အဲ့ဒီတရားရနိုင်ပုံလေးနဲ့ဆက်ပြီးတော့ဘုရင်မနေရတဲ့ပြောပေးတယ်ဘုဂုတိကသောနာဆိုရဖြစ်မှာ။ဘာသက်ရေကြီးမှာသာမဏေတော်ဝင်ရောက်တာ။ဒီအချိန်မှာသာမဏေတော်ဝင်ရောက်တာလေ။ဘာသက်ရေကြီးမှာသာမဏေတော်ဝင်ရောက်တာ။ဒီကနေ့ဘာသက်ရေကြီးမှာဘုန်းကြီးတို့ဒီမှာသာမဏေဝင်ရောက်ပြီးတော့ရသော်ဘုရားရှင်ရဲ့ဒါရဏအလွယ်ဝင်သိက္ခာရှင်ဖြစ်ဖြစ်ဝင်ရောက်ပြီးတော့တရားအားထုတ်တဲ့ပုဂ္ဂိုလ်ကြီး။ဘုရားရှင်ရဲ့သမီးတော်ရှင်ရဲ့ဝင်ရောက်ပြီးတော့အားထုတ်တာမို့သမ္မာသူယောဂီတွေကပို့ပြီးတော့မကြိုးစားပြန်ဘူးလားပို့ပြီးကြိုးစားပြန်နေဆရာဆိုင်ကျွမတော်တယ်နောက်ကလာရှိပါမယ်သွားတဲ့ခါမှာရောနောက်ကလာရှိပါမယ်ဘုရားတဲ့ခါမှာရောပဲလာတယ်ဒီတရားအထုတ်ရမှာနောက်ကြောင်နေနဲ့ညံ့နေတယ်အမေကရှိကကြီးရထားတာဆရာသမီးတော်ဆိုပြီးတော့အဲတော့ရှိကထားတဲ့ပုဂ္ဂိုလ်ကဆရာတော်ကြီးဆိုင်ကြီးကြံ့လို့ပဲဘယ်လိုလုပ်ဖြစ်တော်မလဲအဲ့တော့ဒီဒီချာချာတိချင်းဝိညာဉ်ဆိုင်ပြီးတော့ကြိုးစားဖို့အားထုတ်ဖို့မလိုဘူးလားရသော်ဘုရားရှင်ရဲ့သားတော်ဖြစ်တဲ့ယဟန်တော်ကြီးကလည်းတွားတဲ့နေရာမှာရောတွေ့ရတယ်ဆိုင်တဲ့နေရာမှာရောသွားတာမှာရောဒီတရားအားထုတ်ရာကျမှနောက်ကျမှနေတယ်ဒါဘုရားရှင်ရဲ့သားတော်များတရားအားထုတ်ရာမှာလေရှိတယ်ကတကယ်ကိုဝိညာဉ်ဆိုင်ပြီးတော့နောက်ကယောဂီတွေမြူသားယောဂီတွေအားကြယူရတော့ကျူသားမထောက။နောက်ကယောဂီတွေကကြည့်ပြီးတော့မိမိကိုကြည့်ပြီးတော့အတူယူအားကြတာ။အဲ့ဒီလိုမိမိကျူသားပြရ။ဒီတိတ်္တဆင်ကလည်းဒီတိုင်းဆရာလေးက
နောက်ကယောဂီယောဂီကမိမိကိုကြည့်ပြီးတော့အားပြန်လာ။ဟောဒီဆရာလေးနဲ့ခံပြီးတော့မှတ်နိုင်လိုက်တာ။ထိုင်ကြီးရာဘုကိုခံကြနေနေရှုမှတ်လိုက်တာ။ငါလည်းသူ့ကိုပဲရှုမှတ်။ကျိုးစားပြီးရှုမယ်ဆိုတဲ့သိချာ။ဒီနဲ့တောက်တဲ့အခါမှာလည်းဟောအမှတ်ကြီးစိတ်စီကြီးမှတ်နိုင်လိုက်တာ။ငါလည်းဒီဆရာကြီးတို့ဒီဆရာလေးတို့ကအမှတ်ကိုစိတ်စီရအောင်မှတ်မယ်။အဲဒီလိုအားရစ်တာဗရာတရားကြီးဖြတ်တန်တာ။ရှိရမ်းကနေပြီးတော့ဥဆောင်ကြိုးစားဖို့မလိုဘူးလားအခုဘဟုပုဂ္ဂိကခြေမာကြီးဟာအတိတ်ရဲ့ကြီးရင်းကြီးဖြစ်မှာသာသနာတော်ဝင်ရောက်လာတဲ့ခန္ဓာလာကြတယ်။ဟောကို့မှာပြိယတ်ကြီးဆိုတဲ့ဇာပေရင်ဒီချိန်မှာသင်ကြားဖို့လားဒီမဟုတ်တော့အဲ့တော့ဘိယတ်ကြီးဇာပေရင်သင်ကြားလို့တကယ်လေးမှညာညာလေးကလည်းခိုင်မှန်းရစ်ကြီးတွေကလည်းဝေဝါးလာပြီးဖြစ်တယ်ပဲဒါတော့ဒီပရိယတ်ဒီသံဃာမတင်ကျမ်းနိုင်တဲ့အခါဝိပဿနာဓူရလို့ဆိုရဲဒီဝိပဿနာအရှင်းတရားတွေကိုပြန်အကျင့်ပြန်အထုတော်မယ်။လက်တော်ဘုရားရဲ့သာသနာမှန်ရင်ရင်ဓူရနှစ်ပါးဘယ်နှပါးလဲ။အဲဒီဓူရနှစ်ပါးကဇန္တဓူရရဲ့ဝိပဿနာဓူရရဲ့နှစ်ပါးရှိတယ်။သာသနာဝန်တန်းဖြစ်တဲ့ရှင်ယဟန်ပဲဖြစ်စီသိက္ခာကျင့်သီလကျင့်ဆရာကြီးဆရာလေးများပဲဖြစ်စီသာသနာတော်မှာနေရခြင်းအဲ့ဒီဒုရနှစ်ပါးတစ်ပါးပါးကိုဆောင်လို့မလိုဘူးလားတစ်ပါးမှမဆောင်ဘဲနဲ့ဆိုရင်တော့သာသနာတော်နေတာအရှုံးရှိပါမလားကိုယ့်ဟာကိုယ်ကြောင်းရင်းထောက်ပြီးတော့အေးလူလူနေတော့ဘာကျိုးမှရှိဘာကျိုးမှရှိတခြားကတည်းကကိုယ့်ဟာကိုယ်ကြောင်းရင်းထောက်ပြီးရေးလူလူနေတော့မဖြစ်ပေမရှိသာသနာမှာတကယ်သာသနာမှာနေနေဆိုရင်အကျိုးရှိရှိနေဖို့မလိုအပ်ဘူးလားအခုဒီမှာခန္ဓာဒုရဝိပဿနာဒုရဆိုတဲ့ဒုရနှစ်ပါးနဲ့ပတ်သက်အောင်လုပ်တာအဲတော့ခန္ဓာဒုရဆိုတဲ့ပြည့်ရည်စံပေရင်သင်ကြားမှုပို့ချမှုရွတ်အောင်မှုကရစေမှုမလုပ်နိုင်တော့ဘူးဆိုရင်ဝိပဿနာဒုရကိုဆောင်မှာအဒုရကိုဆောင်ရမယ်ဝိပဿနာဓုရဆိုတာဝိပဿနာတရားကိုရှင်းပွားအားထုတ်ပါ။အဲတော့ဝိပဿနာတရားနဲ့အာမထုတ်ဘူး။ဒီမြတ်စွာဘုရားဟောကြားထားတဲ့ဒီတရားစာပေတွေနဲ့သင်အံမှုဒိဋ္ဌိမှုမရှိဘူးဆိုရင်တော့သာသနာမှာအဖို့ပဲ။ဘာမှကုသိုလ်များတဲ့အရင်ပါရီယ။ဘာကုသိုလ်လဲ။ဘာကုသိုလ်ကြီးမရှိနဲ့သဘောတူနေနေနဲ့ကုသိုလ်ကြီးအောင်လေ။ဘာပဲဖြစ်ဖြစ်ကုသိုလ်ကြီးရ။ဒီလောက်ကိုလောက်ကိုလုပ်နေရ။ကိုယ်ကအဲ့ဒီကြီးအဲ့ဒီကြီးရဲ့ဒီမှာငါလူပေါ်လူတော်ကကြီးဒီသာစုစောင့်လို့ပြီးတော့ဘန္တာတော်ဝင်လာမှတော့ငါ့အတွက်အကျိုးမဲ့သစ်တရားကိုငါအကျိုးရှိတရားငါ့ကိုထောက်ပံ့နေတဲ့သာသမီအကျိုးရှိနေတာငါ့ကိုသူတန်းနေတဲ့ဓမ္မဓမ္မအကျိုးရှိနေတာဒီလိုမဟုတ်ဘဲနဲ့ခါရကိုကြောင်းလေးနဲ့ကိုစောင့်နေဒီအင်းကြီးလူလူတွေပါအပြည့်ကြီးတယ်အပြည့်ကြီးကြီးတယ်အဲ့ဒါသင်္သာကကိုယ့်အကိုသင်္သာကအမြဲအပြစ်တည်းရဲ့ဖြစ်နေတယ်။ဒါကြောင့်ခွင့်ရအခုဒီမှာဘဟုပုဒ်တိကသောနာစီဒီမှာလား။မိမိကသိရသည့်ဆိုရင်ကာဏဒူရကိုသူအသက်ရဲ့ကြီးရင်ဒီသဘေဒီသင်ကြားဖို့သာမို့လဲဒီမတတ်နိုင်တော့တတိဒီလည်းဝေဝါကုန်။အဲ့တော့ဝိပဿနာဒူရဖြစ်တယ်။ဒီအရှင်တရားကိုပဲငါဆောင်းတော့နေရှင်းတော့နေသို့တော်ကျင့်တော်ကိုပြန်တော့လေမိမိကိုကျေကျေထားကြပြီကျေကျေထားကြပြီဒီဘိက္ခုနေမှာပြီမိမိသာသနာပေါင်းကိုဝင်တော့ဖို့ဆိုသာသနာသာသနာပေါင်းကိုသူသင်ကြည့်ကြတယ်ဒီဘိက္ခုနေမှာပြီရာရှိသူရှိတယ်အဲ့တော့ကျေစုရှိတဲ့အတွက်ကြောင့်သူတို့ကျေစုကိုဆက်တဲ့အနေအားဖြင့်ကျောင်းရဲ့ဝေယဝတ်သအားလုံးကိုငါဆောင်ရွက်နေမနေ့ဆိုရင်လည်းပဲမနေ့နေ့ဆိုရင်လည်းနေ့ညဆိုရင်လည်းညကျောင်းဝေယဝတ်တွေကိုအကုန်လုံးဆောင်ရွက်တယ်။ဓမ္မင်းကျေးဇူးရှင်တွေကိုကျေးဇူးဆက်နေတာ။ဘာလုပ်နေတာလဲ။မိမိကိုဒီမှာသာသနာတော်ပေါင်းသွဲပြီးတော့ဆောင်းလျှောက်ခံရတဲ့ဘိက္ခုနီမကြီးများကိုကျေးဇူးဆက်နေတာ။အဲဒီမှာကျေးဇူးဆက်တဲ့အနေအားနဲ့ကိုယ်ပါမမတူနိုင်ဘူးမတန်းနိုင်ဘူး။ကိုယ်ဝေယဝတ်တွေလည်းကိုကျေးဇူးဆက်နေဆိုပြီးတော့ဝေယဝတ်တွေပြုပေးတယ်။ဘာလို့ကျော်ရရရှိတာကျော်ပြီးရဲ့ဆောင်းလို့သမင်းသာကျင်းနေအောင်ဆောင်ရွက်ပေးတယ်။အဲလိုကျေးဇူးဆက်ပြီးတော့ညဒီဘိက္ခုနီမကြီးအနာယူကြီးဆိုတဲ့အချိန်ကြတော့မှစိတ်ထိတ်ကြီးဆိုတဲ့အချိန်ကြတော့မှအဲဒီမှာကြောက်အောက်ကိုဆင်းပြီးတော့တရားအားထုတ်တယ်။ဘယ်မှာတရားအားထုတ်ကြလဲ
ကျောင်းတော့ဆင်းပြီးတရားအားထုတ်တယ်ဆိုတော့ဘုန်းကြီးတို့ယောဂီများညတော့ညအချိန်ကြီးမှာဒီခုခေတ်လိုနေရာချင်းကြီးတွေရောရှိပါမလားအင်းနေရာချင်းကြီးလည်းမရှိဘူးဘုန်းကြီးတို့ယောဂီများဒီတော့ဘုန်းကြီးအချိန်ကြီးရတဲ့အချိန်မှာတတ္တရတ္တိသမဏသမာဓိသာမီဒီညအချိန်လေးမှာတော့ငါယဟန်တရားကိုကျူစွာအားထုတ်နေဆိုပြီးတော့အဲ့မှာမိမိကြောင်းအောက်ကိုသင်ပြီးတော့ဘာလုပ်လဲဆိုတော့ဒင်းညာလျှောက်ပြီးရှုမှတ်ဘယ်လိုရှုမှတ်နေရလဲဒင်းညာလျှောက်ပြီးတော့ရှုမှတ်နေတယ်ဘုန်းကြီးတို့ယောဂီများအဲ့လိုဒင်းညာလျှောက်ပြီးရှုမှတ်တဲ့အခါမှာလည်းညအမှောင်မှတ်နေရဆိုတော့ဘုန်းကြီးတို့ရှင်းကြောင်းကြီးတွေဆိုတာကတန်နေအမှန်တရားအဲ့တော့ဒီတန်နေနဲ့တန်နေမှာဆိုတဲ့ဆိုရင်တန်တိုင်းလေးကိုအမိပြုပြီးတော့အဲ့ဒီတန်လေးကိုလက်ပံပြီးတော့တခါလေးရှုမှတ်တယ်။တန်လေးကိုလက်ပံပြီးရှုမှတ်နေတယ်ဟောဒီတန်လေးကို။တခါတည်းမှာဈေးရင်ပေါ်လို့ကတန်လေးကိုတကလေးနဲ့စံပြီးခြင်လိုက်။အနည်းကားလေးပြဲ့သွားပြီဆိုတော့ဒီတန်လေးလှုပ်ပြီးတော့အဲ့ဒီမှာဈေးရင်စောင့်နေတာသွားပြီးသွားပြီးသွားပြီး။ဈေးဆံတော့ဝါဈေးဆံပြီးဒီပါဇာနာဒီသွားတဲ့အမူအရာလေးရှုနေတယ်။အဲ့မှာဘုန်းကြီးတို့ဒီမှာဒီဟာလေးပို့ပြီးတော့ရှင်ရှင်ဆန်းဆန်းရှုမယ်ဆိုရင်မိမိညာရှင်လေးနားနဲ့ကညာနန်းဒီပဲဒီနားနဲ့ကပြန်နန်းရှုမယ်။ဒီရပို့ပြီးတော့ဒီခါနဲ့သဘောတဘာဝအဖြစ်တဲ့သဘောလေးဒီသာပြည့်ခြင်းဒီရပို့ပြီးတော့ဖြစ်ဖြစ်ဆက်ဆက်ရှင်ရလေးနန်းဒီချတယ်ဒီကဖြစ်ဖြစ်ရှင်မှုလေးကလည်းကြောက်ပြီးတယ်နန်းမှုလေးကလည်းပြီးတယ်ရှင်မှုလေးကချပြီးတယ်ရှင်တလန်းမှာအဖြစ်တဲ့သဘောလေးကိုဒီဒီကညာကောင်းကောင်းသိပါမယ်။အဲ့လိုဒီနေ့ဆရာသူသာရင်ပြီးတော့တစ်ခါရရှိမှအဲ့ဒီမှာကြောက်အောင်ဆိုတော့တစ်ခါတည်းရမှာပုတ်ခတ်လာတဲ့အခါကျတော့နေလို့မကောင်းဘူးအဲ့မှာကြောက်အပြင်ထွက်ရတယ်ကြောက်အပြင်ထွက်တဲ့အခါကလည်းကျတော့ကြောက်အပြင်မှာဈေးညာလျှောက်ပြီးဆိုတဲ့အခါကျတော့ဘာဘုအမိပြုတ်ပြီးတော့သူထားတယ်ဆိုတော့ဒုက္ခတက်တယ်အဲ့လိုတက်တယ်လေးကဒါတက်တယ်တဲ့ကိုသတ်မှတ်ထားပြီးတော့အဲ့ဒီတက်တယ်ကိုဆက်ပန်းပြီးတော့လျှောက်အဲ့ဒီတက္ကိဉ္စီကိုလက်ပတ်ဆောက်တဲ့သုံးတော်ကခန္ဓာကိုယ်ရင်းနေတော်ခဲ့ရင်လည်းတက္ကိဉ္စီနဲ့လက်လေးနဲ့နှံတန်းလိုက်။တန်ပြီးတော့ပုဂ္ဂိုလ်ကိုတက်မှတ်ပြီးရခံမှာတခါရင်လွတ်ပြီးတော့ဆောင်းလိုက်။အဲ့မှာရင်းရဆောင်ရင်းနဲ့တရားရှိမှတ်။ဒီမှာသိကျေလို့မပါဘူး။သိကျေလို့မပါဘူးသူဟာနေ့အချိန်မှာပဲဝေယဝတ္တရပြုလုပ်ပြီးတော့စိတ်တက္ကနာနာကောင်းလာတယ်။ညာအာလုံးသိသိနေတဲ့အချိန်မှာဒီလိုပဲသူဟာရင်းရဆောင်ပြီးတော့ရှိမှအားထုတ်နေတယ်။ရသော်ဗျာရဲ့သာသနာတော်ကြီးနဲ့တွေ့နေရတယ်။ရသော်ဗျာရဲ့သာသနာတော်ကြီးနဲ့တွေ့ပြီးခုငါဘုရားသမီးတော်ဖြစ်နေခံယူပြီးတော့ဒီလိုအချိန်ကြီးမှာတော့ရှင်ငါအတွက်ဒီနေရာတရားရှုမှတ်အားထုတ်ခြင်းနဲ့လက်ပြီးသိခြင်းပြေပလိစီငါကျူးစားပြီးတော့အားထုတ်မယ်ဆိုပြီးတော့ဗရာတရားမထက်မတန်လားချက်ချက်တန်တန်လားတရားကိုတကယ်လိုချင်တဲ့ပုဂ္ဂိုလ်ကအဲ့နဲ့ခန္ဓာကိုညာပေးရလားလောကကိုလိုများအောင်အဲ့ဒီမှာဗရာတရားဖြစ်တဲ့တန်တန်နဲ့ဒီတရားရှုမှတ်ရင်းနေတဲ့ကဒီနေရာကိုဘာကနေတည်းဒီသိခြင်းပြီးလေးစီတော့ငါရှုမှတ်မှုကိုတော့ငါနောက်မထုတ်တော့ဘူးလားကြိုးစားနေဆိုပြီးတော့အဲ့ဒီမှာဇွဲလုံးကတန်တန်နဲ့ရှင်းရှင်းအရိယာပုဂ္ဂိုလ်ကြီးများအလောင်းတော်ပုဂ္ဂိုလ်များရဲ့စိတ်ရဲ့စိတ်ထားမျိုးနဲ့တို့ရင်ကဝန်းကြီးတာပေါ့ဒီနေရာမှာအားထုတ်နေရင်ကမိမိရဲ့အကြည်အသွားတွေအတွေ့အကြုံတွေခံကြံဆောက်ရှင်းဆောက်သွားတဲ့မိမိရဲ့ခန္ဓာကိုယ်ဟာပြန်လျှောက်ပြန်ဆက်ပြီးတော့အကြည်ပြားသာကြံရင်ကြံမသိအကျိုးမြင်ရကြံရင်ကြံမသိအယုံကြံရင်ကြံမသိပေါ့ငါဒီတရားအားထုတ်မှုကိုတော့ငါနောက်ဆုံးကိုကျူးစမ်းမယ်ဆိုပြီးတော့အဲဒီမှာဝိညာဉ်ဆိုင်ပြီးတော့အဲဒီညာအမှတ်တရားကိုကျူးစမ်းဘယ်လိုကျူးစမ်းနေတာလဲဒီနေ့အမှတ်တရားကိုကျူးစားတော့ဒီနေ့ရောက်ပြီးရှုမှတ်ရင်းတော့တရားတွေသိနိုင်လားမသိနိုင်ဘူးလားဒီနေ့ရောက်ပြီးရှုမှတ်ကြည့်ပါလားဒီနေ့ရှင်းတန်းတန်းလေးသမှန်ကြီးလို့မှတ်ကြည့်ရှင်းတန်းလေးရှင်းတန်းလေးကိုမှတ်သိခြင်းနဲ့တက်ပြီဒါကအာယုံမှတ်သိပြီးမြင့်နေပြီဆိုရင်တော့ကခြေတော့ဆိုတဲ့ပုံတရားကြီးရှင်းပြီမယ်နောက်ဒီပုံမှာမှတ်သိနေရလာတဲ့အခါကျတော့ခြေတော့ဆိုရင်ပြင်းရပုံမှန်တရားကြီးရှိသေးရလားမရှိတော့ဘူးအဲ့ဒီမှာညာနဲ့နန်းတန်းကတွေ့ချင်းတွေ့ချင်းတောက်ကျင်းသွားတဲ့သဘောမတွေ့ရဘူးလားအဲ့ဒီတွေ့ချင်းတွေ့ချင်းတောက်သွားတာကျင်းသွားတာဝန်ရောကြပြီဗာဒပါလိမ့်မယ်အဲ့ဒီဝန်ရောကြရဲ့တစ်ခက်ပရမတ်သဘောလေးကိုတွေ့သွားပ
ရင်းမြဆိုရင်ခြေတော်ပုံတရာကြီးကြောင်းပရမတ်ဆိုတဲ့သဘောလေးမတွေ့ရဘူးလားရှင်းသွားတဲ့သဘောလေးတောင့်သွားတဲ့သဘောလေးယူသွားတဲ့သဘောလေးဒီသဘောလေးမတွေ့ရဘူးလားအဲ့ဒါတရားလားမတရားလားအဲ့ဒါတကယ်ပရမတ်အစ်စ်လေးအဲ့ဒီပရမတ်အစ်စ်လေးအဲ့ဒီတောင့်သွားတာရှင်းသွားတာဝါရောတ္တအဲ့ဒီဝါရောတ္တကယုတ်တရားလေးဘာတရားလဲဒီအမှုလို့ပြောင်းသွားတာတောင့်သွားတာဒီသိနေတဲ့စိတ်လေးကပါတရားလေးကျေပြီးတော့နှမ်းတယ်နှမ်းတယ်ကဘာလဲပါပြည့်နေရတယ်ကျေဒုတိယနတရားလေးမတွေ့ရဘူးလားကျေဒီဒုတိယနတရားလေးကိုဉာဏ်ဉာဏ်ကြောင့်နေတွေ့ရဆက်ရှုသွားတာစိတ်တလန်းအတိတ်ရှင်လည်းပြတ်သွားလိုက်နောက်ထပ်တလန်းအတိတ်ပေါ်လာလည်းပြတ်သွားလိုက်နောက်တလန်းအတိတ်ပေါ်လာလည်းပြတ်သွားလိုက်ပထမရှင်လည်းသုံးသွားတယ်နဲ့နောက်ရှင်လည်းအတိတ်ဖြစ်သွားတယ်နောက်ရှင်လဒုတိယရှင်လနှမ်းလိုက်တယ်လေပထမရှင်လစီလေးရလားတတိယရှင်လနှမ်းလိုက်တယ်လေဒုတိယရှင်လစီလေးရလားဘာဖြစ်နေတာလဲပြည့်နေတဲ့သဘောကြီးရယ်ဟောမြဲတာတွေ့တာလားမမြဲတာတွေ့တာဒါခိုင်ရှိမှရင်လားခြင်းညာလျှောက်ရှိမှရင်လားတရားတွေ့တာလားမတရားတွေ့တာဆိုတော့ကြောင့်ခြင်းညာလျှောက်ရင်းနဲ့တရားတွေ့တာအခုဒီမှာဘုဟုပုဂ္ဂိကသောနာစီရီမာကြီးကအဲ့လိုခြင်းညာအမှတရားနဲ့ရှင်မာပြီးတော့နေတာအဲ့လိုရှင်မာရင်းနဲ့သက်တော်ပြားရဲ့သာသနာမှာနေတဲ့ဒီငါးသလကအချင်းကိုမခံဘူးဒီတရားရှိရင်လည်းဒီတိုင်းနေရင်လည်းသိမှာလေအဲ့လိုသက်တော်ပြားရဲ့အဆုံးအမတရားတော်ကိုလက်နာရင်းနဲ့ရှင်းသုံးရင်းနဲ့ဒီငါအတိတ်ခံနေဆိုပြီးတော့ဒီခြင်းညာအမှတရားကိုမယမနာသုသာပြီးတော့အားထုတ်တာစေတားလေးကိုဆိုကြည့်ပါဉာဏ်ဉာဏ်သွားတို့တရားမှတ်မယ်ခန္ဓာကိုယ်ကြီးပြည့်စည်ပြီပဲရှင်ရဲ့ဧကမြတ်လာပါတယ်ဝိရျောကလုံးဝမမြတ်တယ်ကျင်းကြံသွားလို့တရားမှတ်နေကျင်းကြံသွားလို့တရားမှတ်နေခန္ဓာကိုယ်ကြီးပြည့်စည်ပြီပဲခန္ဓာကိုယ်ကြီးပြည့်စည်ပြီပဲရှင်ရေတေကမြတ်လာပါတယ်ရှင်ရေတေကမြတ်လာပါတယ်ဆွေးလျှောကတော့ဝမမြတ်တယ်ဒီတော့ကိုယ်ရဲ့ဒီမှာဘုဟုတ္တိကဒီဒီမှာကြီးရအဲ့လိုသွေးဆိုရင်းနဲ့ရသော်ဘုရားသာသနာမှာနေတဲ့အချိန်မှာတော့ဒီတိုင်းနေရင်လည်းသိမှာလေအဲ့လိုတရားရှုမှတ်ရင်းနဲ့ပဲငါအသိခံတော့မယ်တရားနဲ့ပဲငါအသိခံတော့မယ်ကျူသာရှုမှတ်မယ်ဆိုပြီးတော့အဲ့ဒီမှာသတိသာဝိညာဆိုင်ဒီကျူသာအထုတ်နေတဲ့အခါမှာရသော်ဘုရားရှင်ကိုရောမြတ်ကြီးရဲ့ဉာဏ်တော်ထဲမှာဒီဘုဟုတိကဒီဒီမှာကြီးကျူသာပြီးအထုတ်နေတာကိုမြင်လာတဲ့အခါကျတော့ဘုရားရှင်ကိုရောမြတ်ကြီးကတဘိုးတော်နဲ့အဲ့ဒီမှာဒီခြင်းညာဥမာရောက်လာပြီတော့မြတ်စွာဘုရားရှင်ကိုရောမြင်ကြည့်ပါအားပေးတဲ့အနေအားဖြင့်လောကဝတ္တပတ္တံဇီဝေအပ္ပတံဓမ္မမုဒ္ဓမံဧကဟံဇီဝိတံတေယောပတ္တောဓမ္မမုဒ္ဓမံတိယောသပုဂ္ဂလောဝိတုမသောခြင်းပုဂ္ဂိုလ်သည်ဓမ္မမုဒ္ဓမံလောကုတ္တရာတရားကိုပါကိုအပ္ပတံအပ္ပတံသောဝိပဿနာဉာဏ်ခြင်းညာဖြင့်ဧကံတိတိမတွေ့မမြင်ရသည်ဖြစ်သောဝဒတကံတိချာတွေ့ကြောဖြစ်တရားကာလပါလုံးဒီဝေမပြတ်အစဉ်သက်ရှင်၍နေရပါတော်လေနတိယောလူဖြစ်ရာကျိုးမနအယိုးအမှန်တရားရောယောသပုဂ္ဂလောမြေတုမဆောခြင်းပုဂ္ဂိုလ်သည်ဓမ္မမုဒ္ဓမံလောကုတ္တရာတရားကိုပါကိုပတ္တတော်ဝိမသနာဉာဏ်ဉာဏ်ဖြင့်ဤကံတိရှုမှတ်ပွားရာထုရသည်ဖြစ်သောဧကဟံဇီဝိတံတဏိကရေသမနတံသက်ရှင်၏နေရပါတော်လေ။ဧယောသာသနာ့၏သိကျုံညာဂျိုးနဘသဖြင့်မပြတ်စေညာနာပါ၏တတိ။ယသကုရောမေတိကသေတမိသဟုတ်ပုဂ္ဂိကာသမ냐ရဲ့သာမဏေတော်ကြီးနဲ့တွေ့နေရတဲ့အချိန်လေးမှာဒီလောကုတ္တရာတရားကိုပါအားလျော်တော့တတိပဌာန်မြင့်တယ်ဆိုတဲ့အရှင်မြတ်တရားကိုသင်ပေါ်အားထုတ်ခွင့်မရခဲ့လို့ရှိရင်အတိတ်ညာကျော်ရှိရှိနေရပေမဲ့ဒီပုဂ္ဂိုလ်ဟာသူ့ဘဝမှာလူရှိရာယူမနှတ်ဘူးအတိတ်ရှိရှိနေရယူမနှတ်ဘူးဖြစ်တယ်
။ဘာများရဲ့သာသနာ့လူကြီးနဲ့တွေ့နေတဲ့အချိန်မှာလူဘဝကိုရနေတဲ့အချိန်လေးမှာယခုလိုလောဘဒရာတရားကိုယ်ဟာလျော်တဲ့တတိပ္ပတ္တဆိုတဲ့မြတ်ကဲအချင်းရဲ့တရားကိုကိုယ်တိုင်ကိုယ်ကျစိတ်ပြန်ဝန်ဝင်အားထုတ်ခွင့်ရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတနည်းတည်းရဲ့7မိနစ်ပင်နေရသေးတာလေလူဘဝမှာလူကြီးရာဂျိုးနဲ့တည်းအသက်ရှင်ရှင်နေရဂျိုးနဲ့တည်းဖြစ်သမီးလို့ရက်တော်များကအာပိပြီးတော့ခါရဲဒီဒေသနာတော်လေးဟောကြားလိုက်တဲ့အခါအဲ့ဒီဘုဟုကိကခြေဒီမာကြီးဟောတယ်ရက်တော်ဘုရားဟောကြားတဲ့တရားကိုနားကနားခါလဉာဏ်သွင်းပြီးတော့နှလုံးသွင်းချက်မှာပေါ်များအားထုတ်တဲ့အခါဘုရားရှင်ဟောကြားတဲ့ဒေသနာတော်လေးသုံးတော့ဝိမဒနာဉာဏ်နဲ့မေတ္တာနဲ့အစစ်အစစ်ဖြစ်ပြီးကိလေသာအာတော်ပုံခန်းပြီးတော့ဉာဏ်နာခြေဒီမာကြီးဖြစ်တယ်။ဘာဖြစ်သွားတာလဲ။ဝိရိယနည်းလို့လားဝိရိယကောင်းလို့လား။ဒီမိမိရဲ့အသက်နဲ့ခန္ဓာကိုယ်ကိုမလဲမညာတခြားရဲ့ကျူးတာပြီးတော့အာထုတ်တဲ့အတွက်ဘုရားရှင်ကိုရောင်မြတ်ကြီးကိုတော်တိုင်ဆားပေးရှင်ရပြီးတော့ဟောကြားလိုက်တဲ့ခန္ဓာလာကြတော့ဟောကိလေသာအတော့ပုံခန်းပြီးဉာဏ်နာခြေဒီမာကြီးဖြစ်တာ။ဒါကြောင့်တင်ဟာအာထုတ်တဲ့ပုဂ္ဂိုလ်မှလည်းဒီနံပါတ်လေးဖြစ်တဲ့အရေးချင်းဖြစ်တဲ့ဝိရိယရှိဖို့ရောမလိုအပ်ဘူးလား။ဒီတင်ဟာအာထုတ်တဲ့ပုဂ္ဂိုလ်ကြီးဟာဒီအရေးချင်းကိုပြည့်စုံဖို့လိုအပ်တယ်။တချို့ကတင်ဟာအာထုတ်တယ်ဆိုတာလွယ်လွယ်လေးလာသွားပြီးဒီခါအိပ်ရင်လက်ကလေးနဲ့ငွေချင်းအပေါင်းတင်တဲ့တိုင်းဒီခါစားပြာတောက်ပြာကြီးဒိဋ္ဌာန်ကြီးပြည့်စုံခဲ့ပလင်းနေရောဘူးရေရောတကားဓာတ်နေရောပလုံးနေရောဆက်ဈေးကရည်ပြည့်စုံခဲ့ပြီဟိုရိတ်တာရောက်မှတကားရဲ့သူ့စုကြီးသားဒီလိုဆိုရင်ဉာဏ်လားဟောဉာဏ်ဒီဆိုရင်ဆင်းရဲမကြည့်ကြဘူးဒီကလေးခွန်ရတော့မျိုးဟိုလူနဲ့မတည့်ဒီလူနဲ့မတည့်ဒါဘုလို့စကားပြောလို့လားမပြောလို့လားစကားပြောလို့ကိုယ်တရားကိုအားထုတ်နေတဲ့ပုဂ္ဂိုလ်ဟာရှားပုဂ္ဂိုလ်တွေနဲ့ဆင်းမပြေစရာရှိသေးရဲ့လားဒီကျားအာမထုတ်ခြင်းနဲ့အဲ့ဒီလိုသာတစ်ခါလေးလက်ပါပြီးတော့အချင်းကုန်ပါလို့တရားကိုယ်ကဝိညာဉ်ဆက်ပြီးအာမထုတ်ဘူးဆိုရင်ဒီလိုပဲအကြောင်းစာဒီတက္ကနာတွေနဲ့လည်းတဘုံတစ်ထွေးနဲ့ပြန်နေတာအခုတခြားတရားအာထုတ်ပြီဆိုရင်ဒီအရေးချင်းကိုကြိုးစားအာထုတ်ဖို့ဆိုရင်ဝိညာဉ်ရှိဖို့ဆိုတဲ့အရေးချင်းပြည့်စုံပါမယ်နောက်တစ်ခါနာဗံကပြည့်စုံပါမယ်အရေးချင်းရှင်းရဝဟောဒီနမသာလားဉာဏ်ပညာဒီပညာနဲ့ပြည့်စုံရမယ်။နံပါတ်5ကဘာနဲ့ပြည့်စုံရမှာလဲ။စိတ်ပညာဘာလဲဆိုတော့ဘုရားတာဂာမိနီယပညာရာသမဏံသတ္တော။ဘုရားတာဂာမိနီယဖြစ်ပြကိုသိခြင်းကသွားနိုင်သောပညာရာပညာနဲ့သမဏံသတ္တော်ပြည့်စုံလေဟောသည့်ဖြစ်၏။ဟုတ်ကဲ့တရားအားထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာအဖြစ်အပျက်ကိုသိမြင်နိုင်တဲ့ဉာဏ်ပညာလေးပါဖို့ရှိဖို့မလိုအပ်ဘူးလားတရားကြည့်တာတော့ဝင်နေတရားအားထုတ်တယ်ဘယ်တော့တည်ပြလို့မှဒီဖြစ်သွားတာပြက်သွားတာကိုတို့မသိဘူးအဲ့ဒီဒီလိုပေါ်လာတာဒီပေါ်လာပြီးပေါ်လာရင်ဟုတ်ပြီဒီနောက်ထပ်စီသေးရင်လားမရှိတော့ဘူးမရှိတော့ဘူးဆိုရင်ဒါပြက်သွားတာလေပြက်သွားတာအဲ့ဒီမှာဟောသောသောကဖြစ်ပြီးဖြစ်လာပြီးဟောခုမရှိတော့ဘူးပြတ်သွားပြီဟောရှိရှိပြတ်ရဆိုတာဒါပါလားမမြဲဘူးဆိုတာဒါကနာဆိုတဲ့ဉာဏ်လေးတော့မပိုင်ဘူးဘုဘူတရားရပါမလားအဲ့ဒီဖြစ်ဖြစ်ကိုသိမြင်နိုင်တဲ့ဉာဏ်အောက်ဖြင့်ပါဖို့လိုတယ်တရားဆိုတဲ့ပုဂ္ဂိုလ်ဟာဘယ်လိုမပိုင်လဲလဲဒါကတိန်းတော်ပုဂ္ဂိုလ်ကြီးဆိုရင်တော့လုံးဝမလွယ်ဘူးလုံးဝမလွယ်ဘူးဘုန်းကြီးတို့ရောပြီလားအဲ့လိုအကြည့်ပြက်ကိုသိမြင်နိုင်တဲ့ဉာဏ်လေးကုရိယတ္တဂါမိနိယအဲ့ဒီဉာဏ်လေးနဲ့ပြည့်စုံရဒါရဏဆိုတော့အဲ့လိုဉာဏ်လေးမဟုတ်သေးဘူးအရိယာယနေဝေဒီကာယတဏ္ဍဒုက္ခကရဂါမိနိယအရိယာယသိခြင်းတော့ဝါမြင့်ရတော့နေဝေဒီကာယလောဘစံတော့အဆိုင်ချွေးကိုပောက်ပွဲစေနိုင်တော့တဏ္ဍကောင်းစွာဒုက္ခကရဂါမိနိယဆင်းရဲချူရင်းရနိဗ္ဗာန်တို့ယောက်ျားလေးပါတို့ယောက်ျားဖြစ်တော့ပညာရပညာနဲ့အကြီးကျယ်ခတ်သိဉာဏ်ရဖြစ်တဲ့လေးပါကိုယောက်ျားနိုင်တဲ့ပရိယာမပညာပူပညာဆိုတာကဒီဥရိယကဒီဥရိယစတဲ့ဗာမိနိယာဆိုတဲ့အဖြစ်အပျက်ကိုသိမြင်နိုင်တဲ့ဉာဏ်ပညာပါလို့ဆက်ပြီးအားထုတ်သွားရင်ဒီပရိယာမပညာပူပညာကြီးမရနိုင်ဘူးလားဒီက
ဒီလောက်မှာဒီအဖြစ်အပျက်ကိုသိနေနိုင်တဲ့ဉာဏ်လောက်မှာမပါဘူးဆိုရင်ကအဲ့ဒီပုဂ္ဂိုလ်ပါဏအနိစ္စဆိုရင်အမြဲအနိစ္စလက္ခဏာနဲ့မသိတော့ဘူးအနိစ္စလူပတ္တနာဉာဏ်နဲ့မဖြစ်တော့ဘူးအနိစ္စလူပတ္တနာဉာဏ်မှမဖြစ်ရင်ရှင်းမှုပြမှုတွေမပြတ်နေတဲ့နေလို့ခင်းရတယ်ဆိုတဲ့ဒုက္ခလူပတ္တနာဉာဏ်ရောသူရှင်းနိုင်ပါဦးမလားအဲ့ဒီဒုက္ခဝိပဿနာဉာဏ်မှမသိရင်ကိုယ်လိုတိုင်းမဖြစ်တဲ့အစိုးမရတဲ့အနတ္တဝိပဿနာဉာဏ်ရောဖြစ်နိုင်မှာလားဒီလက္ခဏာ၃ပါးမှမသိရင်ဒီပုဂ္ဂိုလ်တရားရနိုင်ပါဦးမလားမရနိုင်တော့ဘူးအဲ့တော့တရားအထုံးတဲ့ပုဂ္ဂိုလ်မှာနံပါတ်၅ပြည့်စုံရမယ်ဒီချင်းဟာအဖြစ်အပျက်ကိုသိမြင်နိုင်တဲ့ဉာဏ်ပညာပါဖို့ဉာဏ်ပညာနဲ့ပြည့်စုံဖို့ရောမလိုအပ်ဘူးလားအဲ့ဒီတော့အဖြစ်အပျက်ကိုသိမြင်နိုင်တဲ့ဉာဏ်ပညာပြည့်စုံရင်းဆိုတဲ့အရေးရှင်လေးပါပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တရားလေးကဝင်တရားလေးအားထုတ်ဆရာသမားညွှန်ပြတဲ့အတိုင်းစိတ်ထုတ်ပန်ခြင်းရဲ့အားထုတ်ပါတဲ့အားထုတ်ရမှာလို့ခန္ဓာရှိမှတဲ့ဓမ္မလေးရှိမှတဲ့အာယုံပေါ်မှာပြည့်စုံပါတဲ့လေးရှိရရက်ဒီရှိမှတဲ့ဓမ္မလေးရက်တဲ့အာယုံပေါ်မှာပြည့်စုံပါတဲ့လေးရှိရဒိဉ္ဇာတော့ဒီရှိမှတ်တဲ့ဆံမှာလည်းဒိဉ္ဇာအာယုံလေးပေါ်မှာပြည့်စုံပါတဲ့တယ်လေရှိမှတ်ရတယ်။အဲဒီမှာဒိဉ္ဇာတော့ဒီရှိမှတ်တဲ့ဆံမှာလည်းဒိဉ္ဇာနဲ့အာယုံလေးပေါ်မှာပြည့်စုံပါတဲ့တယ်လေထားပြီးရှိမှတ်ရတယ်။အဲလိုရှိမှတ်လို့ရှိရင်သူ့ရဲ့ဒုတိယဘောနံတဘောဒီဘောလေးကြီးကိုတော့ဉာဏ်နဲ့မတွေ့နိုင်ဘူးလား။ဒိဉ္ဇာအာယုံရင့်ကျက်ပြည့်စုံပြီဆိုရင်ရှင်းမှုပြတ်မှုသဘောလေးရောမတွေ့နိုင်ဘူးလား။အဖြစ်ချက်ကိုမြင်ပြီဆိုရင်ဟိုဘက်ကရှင်းမှုပြမှုတွေမပြတ်နေတဲ့လို့ကျင်းရတဲ့ဒုက္ခလူတိုင်းမဖြစ်တဲ့အဆုံးမရတဲ့အနတ္တအဲဒီလိုအနတ္တဥပဒနာဉာဏ်အားဖြင့်ရင့်ကျက်ပြည့်စုံပြီဆိုရင်ကတော့မဲ့အဖြစ်ဖြင့်ဟိုအဖြစ်ဖြင့်ဆက်ရောက်သုတိလအတော်ကိုခန်းပြီးတော့ရဟန္တာဖြစ်အောင်မဖြစ်နိုင်ဘူးလားလေကတရားတွေနှိမ့်နေရမှာလားဉာဏ်ရရမှာလားဉာဏ်ရရနိုင်ဖို့အတွက်ဒီပြည့်စုံရမယ်ရည်ချင်းဘယ်နှမျိုးနဲ့ပြည့်စုံရပါလဲဉာဏ်မတိကပါလေနံပါတ်1ကရောနံပါတ်3ကရောနံပါတ်4ကရောကျိုးသာအထုပါမယ်နံပါတ်5ကရောအဖြစ်အပျက်ကိုသိမြင်နိုင်တဲ့ဉာဏ်ဘာကိုသိမြင်နိုင်တဲ့ဉာဏ်လဲအဲဒီ5ပါးပြည့်စုံရင်ဒီပုဂ္ဂိုလ်တရားအထုတရားမိမိရမှာလားဉာဏ်ဉာဏ်ရမှာလားအဲဒီ5ပါးကိုကျေးဇူးတော်ရှင်မှာဒီကျတော်ဘုရားကြီးကပြမအတူပေါင်းမှတ်သားလို့ဆိုအောင်ပုံပုံလေးသိတာလေ။ဒီဒီပုံပုံလေးဆိုရင်တရားသိနေရအောင်နော်။ယုံကြည်ခြင်းမှာယုံကြည်ခြင်းမှာချောက်သွားစိတ်သာချောက်သွားစိတ်သာကျိုးစားအတွင်တွင်ကျိုးစားအတွင်တွင်ဖြစ်ပြင်းငါအေးတရားကြောင့်ဒီโยคีจัมมาโยคีจัมมาช่องดวงสิทธาช่องดวงสิทธาจูซาตวินตวินจูซาตวินตวินชิเจนิงาอินเตยาจาจองดีสุจีบาတရားအားထုတ်ကြတဲ့ပုဂ္ဂိုလ်များပြည့်စုံတဲ့ပြည့်စုံလိုက်တဲ့ဒီအေချင်းဝင်ပါပြည့်စုံရင်တရားမိမိရမှာလားဉာဏ်ဉာဏ်ရမှာလားဒီဒီတရားငါးပါးနဲ့ပြည့်စုံတယ်ရသော်ဗျာရှင်ကြီးဟူသောသူတော်ကောင်းကြီးကိုလည်းအမိကိုရမယ်ဆိုရင်ဘလို့ဉာဏ်မလဲဆိုရင်မနှဲမှာအားထုတ်ကိုအားထုတ်ပြီးလာပြီမိမိတိုင်းအားထုတ်ညအချိန်မှာတရားရနိုင်တယ်ညနေခင်းအချိန်မှာအားထုတ်ဖို့အားထုတ်ရင်းနေလာယူညအချိန်မှာအခုဘဝပုဂ္ဂိကဒီဒီမာကြီးကဲ့သို့မအိတ်တန်းကျိုးစားအားထုတ်နာနေခင်းမှာတရားရနိုင်တယ်တရားအရမေးသလားမြန်သလား
ဒါကိုမြတ်တော်ဘုရားရှင်ကိုယ်တော်မြတ်ကြီးကအဲ့ဒီလောက်ကြည့်အောင်အာမခံချက်တော်ပေးထားတယ်။ဒီဤကျင့်လာပါပြည့်စုံဖို့ပဲ။ဒီဤကျင့်လာပါတော့ပြည့်စုံဖို့မလိုအပ်ဘူးလား။ဒီဘက်ကမူတရားမြတ်တာဝင်ပြီးတရားလို့အားထုတ်တော့လေဆိုရင်ဘုန်းကြီးတို့ရုပ်ကညာခုဘက်ကဒီဤကျင့်နေပြည့်စုံနေဆိုရင်တရားညာစင်နေဆုတ်ယုံမှလားသိုးပြက်မှလားဒီတရားဉာဏ်ပြင်းနေတယ်ဉာဏ်ထိုးတဲ့သူဒီအဉာဏ်ပြင်းတရားကြီးပြည့်စုံပြီဆိုရင်မင်းကပူဇော်နိဗ္ဗာန်မြတ်မောင်မပြုတ်နိုင်ဘူးလားဒါကြောင့်ဒီနေရေရှင်းသာဤပရာဏိယေယေသမန္နာကတောဘိက္ခုဓတတေတဝိနာယကံလဘမန္တောကာယမလုတေကောပတ္တဝိသေသာဓိကမိတ္တိကာတံမလုတေကောကာယမိသေသာဓိကမိတ္တိဧကံယဟတောမြေဩจิตတောဉ္စသင်္ဃာဘာကုံတောရှိမိပြဏိခြင်းငယ်ဤတရားအသုတ်ကမပြည့်စုံရမည်အရေးချင်းဖြစ်တဲ့ကြောင့်အင်္ဃာဘာဘာတို့ဖြင့်သမဏနာကေတောပြည့်စုံသောဘိက္ခုယဟံသည်ဝါတရားအသုတ်၏ယောဂီပုဂ္ဂိုလ်သည်ဝိနယေကံနိဗ္ဗာန်ကိုပို့ဆောင်တော်မူတတ်သောကတ္တကတ္တမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုလဘမန္တောအမိယသည်ရှိတော်ကာယဉာဏ်ကြောင့်ချိန်ကာသမတိုင်းအတုဒိတောသုမဂုဏာကြီးရသည်ဖြစ်၍သုမဂုဏာကြီးရသည်ဖြစ်၍သာတော်နှင့်ချိန်ကာသမတိုင်းဝိသေသတရားသူကိုအဓိကမိတ်တိယနကံသာတော်နှင့်ချိန်ကာသမတိုင်းအတုဒိတောသုမဂုဏာကြီးရသည်ဖြစ်၍ကာယဉာဏ်ကြောင့်အချိန်ကာသလ၌ဝိသေသတရားတို့ကိုအဓိကမိတ်တိယလကံဣတိစီသောဘဂဝါတို့ဘုန်းတော်တခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်သောတာကောင်းစွာမတွေ့ဟောကြားတော်မူခဲ့ပါသည်တည်း